ပြည်သက်များအားလုံးပဲမင်္ဂလာပါ။ Picasso Entertainment Channel ကပြန်လည်ကြိုဆိုလိုက်ပါရစေ။အခုတစ်ခါတော့2006ခုနှစ်ကထွက်ရှိခဲ့တဲ့ Sunflower ဆိုတဲ့ဇာတ်ကားလေးကို recap လုပ်ပေးသွားမှာပဲဖြစ်ပါရစေ။ရုပ်ရှင်ရဲ့စမှာတော့တစ်ချိန်လုံးကဘသူကမှမလန့်ရဲလောက်အောင်ကျမ်းမာတယ်ရမ်းမာတယ်ဆိုတဲ့ Gangster တယောက်ဖြစ်တဲ့တန်ခဲဆိုတဲ့သူဟာပြည်တံတွေကိုထောင်ထဲမှာခံယူပြီးတာမျိုးခြေထဲကထွက်လာချိန်မှာနောင်တရီဖြားဖြားရနေပြီးလိမ္မာဖို့အတွက်စိတ်ပိုင်းဖြတ်ပြီးအရင်ထိုင်ခဲ့တဲ့နေရာစီကို bus ကားစီးလာတာကိုတွေ့ရမှာပါ။တန်ခဲကဘွားမှာသူမသေးခင်လှုပ်ဖူးချင်တာလေးတွေကိုမတ်ဆုစာအုပ်ထဲတည်တည်ချာချာရေးထားပြီးတာမန်ဘွားမှာနေရင်မဖြစ်ဖြစ်အောင်လှုပ်ဖို့အားခဲထားတာဖြစ်ပါတယ်။နေရက်ကိုပြန်ရောက်ချင်မှပဲသူ့မွေးစားမီရဲ့စားတောက်ဆိုင်ကိုရင်ဆုံသွားခဲ့ပါတယ်။မွေးစားမီနာမည်ကတော့ဒေါ်မီတီဖြစ်ပြီးတမျိုးလုံးကတော့သဘောမတော်ကောင်းတဲ့ဒေါ်မီတီကိုနေကြပန်းလေးလို့ခေါ်ကြပါတယ်။ကေတီဆိုတဲ့အကြောင်းသူလေးကတော့ဒေါ်မီတီရဲ့သမီးဖြစ်ပါတယ်။ဆိုင်ကိုရောက်ရောက်ချင်မှပဲဒေါ်မီတီကဈေးသွားဝယ်တာမှုအတော်ကြာမှပြန်လာမယ့်ကြောင်းသိရတော့တန်ခဲလည်းအများသုံးရေချိုးကမ်းမှာဈေးသွားချိုးခဲ့ပါတယ်။ရေချိုးကမ်းရဲ့လော်ကာထဲမှာတော့တန်ခဲဂျီမောင်ရကင်ကလေးကတင်ထားတဲ့ပစ္စည်းတွေရှိနေပါသေးတယ်။လော်ကာတကားကိုဖွင့်လိုက်ပိတ်လိုက်လုပ်နေတာမှုဝါတိုးတကောင်ကနားကြီးတဲ့ရေမြန်မြန်ချိုးဆိုပြီးလာဟုတ်ခဲ့ပါတယ်။တန်ခဲကလည်းရေချိုးဘူးအင်ကြီးချွတ်လိုက်ချိန်မှာတကုတ်လုံးပြည့်နေတဲ့တတူးတွေကြောင့်ဝါတိုးတကောင်လည်းရှိန်သွားခဲ့ပါတယ်။မြို့ရဲ့တစ်ဖက်မှာဆိုရင်တော့ကိုလာရွှေနဲ့ဝါလမ်းမအလယ်မှာလူရန်ကားတစ်ယောက်ကအမေရွယ်ဖွားရဲတစ်ယောက်ကိုရိုက်နှက်ပြီးပတ်စံတောင်းနေတာကိုထိုင်ကြည့်နေကြပါတယ်။အလကားထိုင်ကြည့်နေတာမို့ပဲလူရန်ကားဟာမြို့ရဲ့ Gangster တန်ချောင်းရဲ့လူဖြစ်တာကြောင့်လက်စားထားတဲ့ရဲတွေကပါဆိုပါမအရေးတယူမလုပ်နေတာပါ။တစ်ဖက်မှာတော့ Gangster ကြီးဆိုတဲ့တန်ချောင်းဟာတစ္ဆာပေါက်တဲ့သူတွေကိုပစ်ပေးနေခဲ့ပါတယ်။မြို့နေလူတွေကလုံးဝစိတ်မခေါ်ရဲတယ်လို့လူတိုင်းကတန်ချောင်းကို Gangster လို့သိကြပြီးတစ်ချိန်ကတန်ခဲရဲ့လူယုံဖြစ်ခဲ့တယ်ဆိုတာမသိကြပါဘူး။အဲ့ချိန်မှာပဲတန်ခဲရောက်လာတာမျိုးတန်ချောင်းလဲလန့်သွားခဲ့တယ်လို့အရင်တိုင်းပဲလေးလေးဆဆဆက်ဆံခဲ့ပါတယ်။တန်ခဲနဲ့တန်ချောင်းလဲတစ်ချိန်ကအဖွဲ့ဝင်ဖြစ်ခဲ့ဘူးတဲ့တန်လုံးစီကိုသွားတော့တန်လုံးကလည်းတန်ခဲကြီးတဲ့ကလွတ်လာခဲ့တာမျိုးပျော်ရွှင်နေခဲ့ပါတယ်။စကားအနေငယ်သာပြောပြီးတန်ခဲပြန်ထွက်လာတော့တန်လုံးကသူ့ရဲ့တပည့်နှစ်ယောက်ကိုတန်ခဲကိုတည်တည်ချာချာစောင့်ကြည့်ထားဖို့ခိုင်းခဲ့ပါတယ်။ဒိုမီတီရဲ့ဆိုင်ကိုပြန်ရောက်တော့ဒိုမီတီကတားတယောက်လိုဗျူးဆိုင်နေတာကြောင့်ကေတီတောင်ဦးရီတိုနီခဲ့ရပါသေးတယ်။တန်ခဲကဘယ်မှသွားစရာမရှိတာမျိုးဒိုမီတီနဲ့ပဲနေဖို့ခွင့်တောင်းတာမျိုးဒိုမီတီလည်းသူ့ရဲ့စားတောက်ဆိုင်လေးမှာကူဖို့ပြောခဲ့ပါတယ်။ကေတီကလည်းနေရာမဲ့နေရာကိုလိုက်ပြခဲ့ပြီးသူတို့နဲ့အတူတူနေရင်သူ့စကားကိုနားထောင်မှုပြောခဲ့ပါတယ်။နောက်တစ်ဆင်းမှာတော့ဦးမင်းသိန်းဆိုတဲ့နိုင်ငံရေးသမားတယောက်ကဒိုမီတီတို့ဆိုင်နေရာမှာ shopping mall တစ်ခုစောင့်ကြည့်နေတာဖြစ်ပါတယ်။အများသူငါရှိမှာတော့ဖော်ရည်ပြူငါစွာနဲ့ပြည်သူတွေနဲ့တသားတည်းဘာဘာညာညာရှိနေပေမဲ့ကိုယ်ရမှာဆိုရင်တော့ကိုကျိုးတခုတည်းကိုသာကြည့်တတ်တဲ့သူလည်းဖြစ်ပါတယ်။တန်ခဲကရေပြားဆရာဝန်စီသွားပြီးတော့သူ့ရဲ့တက်တူးတွေကိုဖြစ်ဖို့သွားပြီးဆွေးနွေးခဲ့ပါတယ်။တက်တူးတွေကတကောလုံးမှရှိနေတာမို့ဆရာဝန်ကလည်းဖြစ်မဲ့ဆိုရင်ကုန်ကြစရဲ့အရန်များမဲ့အကြောင်းပြန်ပြောခဲ့တာမို့ပတ်စံတစ်ပြားမှမရှိတဲ့တန်ခဲလည်းပြန်လာခဲ့ရပါတယ်။ဒေါ်မေတီကတော့ဦးမင်းသိန်းစီရောက်လာပြီး shopping mall ဆောက်ဖို့အတွက်နဲ့သူ့ဆိုင်ကိုမရောက်နိုင်ကြောင်းခက်တင်တင်ပြောပြီးပြန်သွားခဲ့ပါတယ်။တန်ခဲရင်ကဂန်စတာဖြစ်ခဲ့တာကိုမသိခဲ့ပါဘူး။နောက်တည့်ရက်တန်ခဲအလုံးလုံးနေချိန်မှာကိုလာရွှေနှစ်ယောက်ကတန်ခဲကိုလာကြည့်ပြီးအရင်ကတန်ခဲဘာကောင်လဲဆိုတဲ့အကြောင်းကိုချင်းချင်းပြောနေကြပါတယ်။တစ်ဖက်မှာလည်းတန်ချောင်းနဲ့တန်လုံးတွေ့နေပြီးတန်ခဲကိုပြက်ရှင်းလိုက်ရင်သူတို့တွေကတန်ခဲနေရာကိုဝင်လို့ရပြီးဂိုင်းကောင်းဆောင်ဖြစ်လာမယ့်အကြောင်းပြောနေကြပါတယ်။ဦးမင်းသိန်းကလည်းသူတို့ဘက်မှရှိနေတယ်လို့ဦးမင်းသိန်းမျိုးတော်ဝင်ဖြစ်ဖို့တန်ချောင်းနဲ့တန်လုံးကိုအသုံးချနေတာလည်းဖြစ်ပါတယ်။ကေတီတယောက်ကတော့ကျောင်းစာတင်ချာတွေကခလွန်းနာမှုစိတ်တွေညစ်နေခဲ့ပါတယ်။တန်ခဲကကေတီကိုကြောင်းသွားကြူတော့ဆရာကတမီးကြီးစားတွေထင်နေတာမို့တန်ခဲလည်းကေတီကိုခေါ်လာပြီးနှစ်ယောက်သားလမ်းဘေးအစားအစာတွေကိုလိုက်စားခဲ့ကြပါတယ်။အဲ့ချိန်မှာကေတီကိုကြိုက်နေတဲ့ငနေသားတစ်တိုက်ကတန်ချောင်းကိုရန်လာဆပြီးလမ်းထဲမှာထိုးကျိတ်ခဲ့ပါတယ်။ဒါမဲ့အင်ဂျီတွေပြဲကုန်ချိန်မှာတတူးတွေပွားကနေပေါ်လာတော့ငနေသားတွေလည်းလန့်သွားခဲ့ပြီးဘာမှမလုပ်ရဲတော့ပါဘူး။ဒါမဲ့တန်ခဲကတော့ဘာမှပြန်မလုပ်ပဲအင်ကိုသာပြန်လာခဲ့ပါတယ်။ကေတီကတော့သူ့ကြောင့်တန်ခဲအထိုးခံရတာကိုစိတ်မကောင်းဖြစ်နေခဲ့ပါတယ်။တစ်ဖက်မှာတော့ဦးမင်းသိန်းကတန်ချောင်းတို့နဲ့တွေ့ဆုံခဲ့ပြီးသူ့ရဲ့ shopping mall ဆောင်မဲ့ project မှာဒေါ်မီတီရဲ့ဆိုင်ကတားဆီးဖြစ်နေတာမျိုးအပြက်ရှင်းထုတ်ဖို့တိုင်မီနေကြပါတယ်။တန်လုံးနဲ့တန်ချောင်းကလည်းသူတို့ရဲ့ club ကိုတရားဝင်အောင်လုပ်ပေးဖို့ပြောတော့ဦးမင်းသိန်းကဒေါ်မီတီရဲ့ဆိုင်ကိုရောက်အောင်ဝင်နိုင်တဲ့သူကိုခွင့်ပြုချက်စာထုတ်ပေးမယ်အကြောင်းပြောခဲ့ပါတယ်။နောက်တစ်ရက်မှာတော့တန်ချောင်းကသူ့ရဲ့တဘောကျဲတွေနဲ့ဆိုင်ကိုလာပြီးဖြစ်စည်းခဲ့ပါတယ်။ဒါမဲ့တန်ခဲကိုတွေ့တာနဲ့လမ်းဖြန့်သွားခဲ့ပါတယ်။တန်ခဲကလည်းတန်ချောင်းကိုတွေ့လိုက်ပြီးနောက်ထပ်ဆိုင်ကိုလာပြီးထမနောက်ရှိဖို့တတိပေးလိုက်ပါတယ်။နောက်တစ်ရက်မှာတော့တန်ချောင်းနဲ့တန်လုံးတို့ဇုံခဲ့ပြီးတန်ခဲကိုမျိုးကနေထွက်သွားအောင်လုပ်ဖို့အစီအစဉ်ဆွဲလိုက်ကြပါတယ်။တန်ခဲကကေတီရဲ့ចောင်းသားတွေကိုကူလုပ်ပေးတာမို့နှစ်ယောက်သားပူပြီးရင်းနှီးလာခဲ့ကြပါတယ်။တန်ခဲကနောက်နေ့မှသူမပြီးသေးတဲ့တက်ကတူကိုတက်ချင်နေတာပါ။ခက်လာတဲ့တင်ချာပုတ်စာတွေကိုလွယ်လွယ်နဲ့တက်ပြနိုင်တော့တန်ခဲကစာတော်တဲ့သူဆိုတာကိုကေတီသဘောပေါက်လိုက်ပါတယ်။ညမှာတော့တန်ခဲကမွေးစားမေးဖြစ်တဲ့ဒိုမီတီကိုပထမဆုံးလစာနဲ့ဖဏလေးဝယ်ပေးခဲ့တာမို့ဒိုမီတီလည်းဝမ်းသာမြေ့ရေးကြခဲ့ပြီးအချင်းချင်းပွေ့ဖက်လိုက်ကြပါတယ်။ကေတီကိုကင်မရာလက်ဆောင်ပေးပြီးဒါလေးအမြဲလိုချင်နေတာမလားလို့ပြောတော့ကေတီကမလိုချင်ပါဘူးဆိုပြီးအိုက်တင်ခံခဲ့ပါတယ်။ညမှာတော့ကေတီကော်ဖီလာပေးချိန်မှာကင်မရာကိုပြန်ပြီးတော့ကေတီလည်းဝမ်းသာစွာနဲ့ယူလိုက်ပါတယ်။တန်ခဲကပထမဆုံးလုပ်ချင်တဲ့လုပ်တစ်ခုပြီးသွားတာမို့သူ့ရဲ့မှတ်စုထဲမှာတစ်ခုဖြစ်လိုက်ပါတယ်။နောက်တစ်ရက်မှာတော့မိသားစု၃ယောက်ရေကန်တပေးပျော်ပဲစားထွက်လာကြရင်တချင်းတွေဆိုစားကြတော့ကြရင်ပျော်ပါခဲ့ကြပါတယ်။ညမှာတော့တချင်းကတန်ခဲနဲ့ရန်သူဖြစ်ခဲ့တဲ့ကုတုတ်ကြီးကရောက်လာပြီးတန်လုံးနဲ့တန်ချောင်းကဒေါ်မီတီရဲ့ဆိုင်နေရာကိုရဖို့ဘာမဆိုလုပ်နိုင်တာကြောင့်တန်ခဲကိုမိသားစုနဲ့အတူတခြားမျိုးကိုပြောင်းသွားဖို့တတိပေးခဲ့ပါတယ်။တန်ခဲနဲ့တုတ်ကြီးစကားပြောနေတာကိုမောင်ရိုးဆိုတဲ့တန်ချောင်းရဲ့လူယုံတယောက်ကတွေ့သွားတာမို့တန်ချောင်းကိုအားလုံးသွားပြီးပြောပြခဲ့ပါတယ်။တန်ချောင်းကလည်းတန်လုံးနဲ့အချင်းချင်းတွားတွေးခဲ့ပြီးဦးမင်းသိန်းကမြေနေရာကိုရဖို့နဲ့သူတို့ကိုပြက်ရှင်းဖို့ကြံနေတာများလားဆိုပြီးအချင်းချင်းမိကုန်ထုတ်နေကြပါတယ်။တန်ချောင်းကလည်းအကယ်လို့သူတို့မရှိရင်ဦးမင်းသိန်းကမျိုးတော်ဝင်မဖြစ်နိုင်တာမို့တန်ခဲကိုတခြားမျိုးတွားဖို့တုတ်ကြီးနဲ့သတိပေးခိုင်းတာဖြစ်မယ်ဆိုပြီးပြန်ပြောခဲ့ပါတယ်။တန်ခဲကတော့ပတ်စံဒီစုပြီးတာမို့စေယုံတွားပြီးတတူးဖြစ်နေခဲ့ပါတယ်။အိမ်ပြန်လမ်းမှာတော့ကေတီနဲ့အတူတူဒုတ်ထိုးလေးဆိုင်နောက်နေ့ကောလိပ်တူတူတက်မဲ့အကြောင်းတွေပြောနေခဲ့ပါတယ်။
Now dia tangkai lo tuan ini mah tanjung rute tiga jauh lebih sanggup pesisir lebih, domi di gua sanggup pin thoke ramu. Kedi dia tanjung kanggo jauh lebih tangkai si gua pilih lapio pakai wara. Tangkai sanggup pin ulah jauh marot sanglo masa jeni kebi tanjung nuga rot pin tua cawabi. Tangkai le umi ting si gua lebih sanggup wewe nebo tripiro. Umi tinga tu ne lo tu lo bo kalan kebeme tangkai ka lemak kan kebau. Tanjung nuga rot tangkai lo mita zuko di time juga ni patoh lo miara ramu. Tangkai gua jite awya awo lo bo jen thoke barore. ลูกสาวตัวยังกูโลกเขยบีตั้งเกี่ยวกูตัวช้าสิเกี่ยวบาร์เองตั้งเกี่ยวเปลี่ยนชาร์ลเนี่ยเต้นสาวนี่เลยกูลาชิรูกับลาเพม่าพี่บาร์เองทำไมตั้งเกี่ยวกับพม่าเปลี่ยนมาลูกเป็ดทูดาแค่นี้แค่รำมูจังก้าลูกมันพี่เขยว่าอยู่ยามารอเองลูกเด็กกูโดนนี่ดงเกดีกูใจนี่เรื่องเนต้ากันนี่เลยกับพี่เขยรำรีเปลี่ยนเปลี่ยนหูยินดงงานเนี่ยมันดูรอบาลาสูบีสักหน้าทูนี่เกี่ยวบาร์เองแต่เช่นดงงานตั้งเกี่ยวกับพูดสูเรื่องลุยเอาเนี่
ဝန်ခဲ့ပြီးတန်ခဲကိုပါစိတ်နာသွားခဲ့ပါတယ်။အဲ့ရဝင်းကြီးမှာတော့ဒိုမီတီကတန်ခဲရဖိုတိုကိုတက်ခဲ့တာသိတဲ့ပြင်တန်ခဲကြေးအောင်နေတော့ကလည်းမကြာခဏဆိုသလိုတွားတွေးခဲ့ပါတယ်။အစကတားဖြစ်သူတွေကလေးစားချေချေမဲ့မိမမေတ္တာငတ်နေတဲ့တန်ခဲနဲ့တွေ့ပြန်များလာတော့တာမရှိတော့တဲ့ဒိုမီတီကတန်ခဲကိုမွေးစားဖို့ဆုံးဖြတ်ခဲ့တာဖြစ်ကြောင်းကီတီကိုရှင်းပြလိုက်ပါတယ်။အဲနောက်မှာကီတီကတန်ခဲစီကိုရောက်လာပြီးတန်ခဲကိုခွင့်လွှတ်ကြောင်းပြောခဲ့ပါတယ်။တကယ်တော့ဖိုတိုဟာမိခင်စီကနေပတ်စံခဏခဏလူယူတတ်လို့ရိုက်နေတတ်သေးတာကြောင့်ပါ။နောက်တစ်ရက်မှာဖိုတိုရဲ့ပစ္စည်းတွေကိုတင်စီရင်ဒန်ယာရီစာအုပ်ကိုတွေ့ခဲ့ရပြီးစာအုပ်ထဲမှာတချိန်ကဦးမင်းသိန်းဟာတန်ခဲကိုတတ်ဖို့အတွက်ဖိုတိုကိုခန်းခဲ့တာကိုသိခဲ့ရပါတယ်။အဲဒါကြောင့်ဒိုမီတီကဦးမင်းသိန်းစီကိုသွားပြီးသူ့ရဲ့သားကိုခန်းခဲ့တာတွေအတွက်မီဒီယာတွေမှာပါချပြဖို့ပြောခဲ့လိုက်ပါတယ်။အဲ့ဒီအကြောင်းကိုသာမီဒီယာတွေသိသွားခဲ့ရင်သူ့ကိုထောက်ခံမဲ့သူတွေနေလာမှာမို့ဦးမင်းသိန်းကဒေါ်မီတီကိုရှင်းပြဖို့တုတ်ကြီးကိုခန်းခဲ့ပါတယ်။ကေတီတယောက်ကြောင်းဆင်းလာချိန်မှာဆိုင်ကယ်တစ်စီးနဲ့လူတယောက်ကကေတီကံကိုရိုက်ပြီးထွက်ပြေးသွားခဲ့ပါတယ်။ဆိုင်ကယ်သမားကတန်ကြောင်းရဲ့လူပဲဖြစ်ပါတယ်။ကေတီကိုလည်းဆေးရုံတင်လိုက်ရပြီးမိသားစုကိုထပ်ပြီးမထိခိုက်စေချင်တာမို့ဒေါ်မီတီလည်းဆိုင်ကိုရောင်းဖို့ရွေးချယ်လိုက်ရပါတယ်။တန်ခဲကလည်းဦးမင်းသိန်းတို့နဲ့တွားတွေးခဲ့ပြီးမကြခင်မျိုးကနေထွက်သွားတော့မှာမို့ထပ်ပြီးမိသားစုဝင်တွေကိုလုံးဝမထိဖို့သတိပေးခဲ့ပါတယ်။ဒါမဲ့ငနေသားတွေကတော့နားမထောင်ပဲညမှာတော့ဒိုမီတီကိုလာတက်သွားပြီးတော့ဆူဆိုက်လို့သူတို့ပုံစံနဲ့ပြစ်ထားခဲ့ပါတယ်။တန်ခဲအိမ်ရောက်လာတော့ဒိုမီတီကဆုံးမသွားခဲ့ပါပြီ။ကေတီကဆေးရုံရောက်နေတာမို့ဒိုမီတီရဲ့ဇာပနာကိုတယောက်တည်းပဲလုပ်ခဲ့ရပါတယ်။ဆိုင်ကိုဖြစ်တဲ့နေ့မှာတော့ကျမ်းမြမှာကြာနေတဲ့ငကတစ်ဖက်ကိုတွေးခဲ့ရတာမို့ဒိုမီတီအသက်ခံရတာကိုသဘောပေါက်သွားခဲ့ပါတယ်။တဖက်မှာတော့ဦးမင်းသိန်းပါဝင်တန်လုံးတန်ချောင်းနဲ့တခြားသူတွေကကလပ်ဖွင့်ပွဲလုပ်နေတော့တန်ခဲကရောက်ချလာခဲ့ပါတယ်။နဂတ်ပိုင်ရှင်စီကိုပြစ်ပေးပြီးတချိန်ကသူ့ကိုသတိလာပေးခဲ့တဲ့တုတ်ကြီးကိုတော့ပြင်ထွက်သွားစီခဲ့ပါတယ်။အဲ့နောက်မှာတော့တကောင်ပြီးတကောင်ကွီးနေထူနိုင်ရန်အာကာပုံတိုင်းတိုင်းတွေကိုထုတ်သုံးပြီးပြပြင်းပြင်းမာတော့တယ်။တန်ချောင်းနဲ့တန်လုံးကိုလည်းမိခင်တွေကလေးစားချေခဲ့ပြီးဦးမင်းသိန်းကိုလည်းသူ့ကိုဒုက္ခလာပေးတာမို့ပြက်ရှင်းခဲ့ပြီးကလပ်တစ်ခုလုံးကိုမိရှုပ်ပြီးသူလည်းမိလောင်ရာတွေကိုလိုက်သွားခဲ့ပါတယ်။ရုပ်ရှင်ရဲ့နောက်ဆုံးပိုင်းမှာတော့ KDR အခုဆိုရင်တင်ချာပေါမောက်ကတယောက်ဖြစ်နေခဲ့ပါပြီ။ပြော်ဘဲစားထွက်တုံးကရိုက်ထားတဲ့ပုံလေးကိုကြည့်ရင်မိသားစုဝင်တွေကိုလွမ်းဆိုရင်းနဲ့ရုပ်ရှင်လေးလဲဆုံးသက်သွားခဲ့ပါတယ်။အဆုံးထိနားဆင်ပေးခဲ့တဲ့အတွက်ကျေးဇူးများကြီးတင်ပါတယ်ခင်ဗျာ။